မုံပြာရီတော့ကျွန်တော်ဤကဘာသည်နှင်းများအောက်တွင်မုံဝါပျောက်ွယ်လှူမတန်နှလုံးသားထဲသို့တဟုန်တို့ရွာသွန်းခဲ့သောအချစ်မိုး၌အလွမ်းမြည့်ရည်များပါဝင်နေသည်ကိုကျွန်တော်မသိနိုင်ခဲ့ပကာသနပင်စီမှတော်ဝင်ပန်းကလေးတစ်စင်သည်မြောက်ပြန်လီအားသူမ၏နှလုံးသွေးများဖြင့်လိမ့်ချေ၍အလှကြီးလှစေ၏ဆောင်းကိုကျွန်တော်ချစ်ပါသည်ဆောင်းသည်အဘယ်ကြောင့်ကျွန်တော်အားနာကျင်စေခဲ့သနည်းသောင်းရေမင်းရောက်ပြန်နေနေစော်ရဲကိုနနမရဘီငွေတစင်ရင်မူနှဲ့တာဝေဟင်ဘုံနံဇာတိမြေမတိတော်ဝင်မာလာဖြူပွေနိုင်နိုင်ဝင်းတပမာကျူငွေကြိုက်တဲ့တပြန်များနင်းတန်နေမြိုင်မှာခိုင်ညာတော့ကကျင်းကြောနိုင်လို့ရှာတွေ့တလူလူသာငွေကြိုင်းတကွထူသာတဲ့ပြူငယ်ရာစမကမင်းပန်နာတော့မှချူရဲกว่าလမ်းဒီပန်းမြတ်သူသာအန်ညူမမန်တင်ကြီးစိမ့်စီနမစကားกว่าမနန်းသာလာရသည်မြောင်ရောက်ပြန်လေလောင်းဒီဆောင်ရင်မကမရပီငွေတစင်ရင်မူနှဲ့ကဝေဟင်ဘုံနံဇာတိမြေမတိတော်ဝင်မာလာသူပွေနိုင်နိုင်ဝေတပမသူမွေကြိုက်တယ်တပြည့်နေတဲ့နေမြိုင်မှာခိုင်ညာတော့ကချင်းကြောနိုင်လို့ရှာတယ်ဒီပန်းမြ
ကိုယ်တော်ဘာပန်းညင်းသူမဟာမန္တန်ကြီးစိတ်စီနမှာစကားကွာမနန်းနာလာရည်ညောင်းညောင်းပြန်နေလောင်း